အဲ့တော့ခုနပြောတဲ့ရောင်းတဲ့ကုမ္ပဏီတွေကဒီ CIF ပေါ့နော်Goods Insurance and Freight ဒီတဆိုင်ရာစိတ်ကမ်းရောက်ရောင်းနေဆလို့ရှိရင်တော့ဒါတင်ပို့တဲ့လူကတောင်းဝင်ရှိတယ်လို့ပြောလို့ရတယ်အခုကကြတော့ဘာဖြစ်လဲဆိုတော့ပြည်တွင်းရောင်းချတဲ့ကုမ္ပဏီရှိတယ်အဲ့ဒီပြည်တွင်းရောင်းချတဲ့ကုမ္ပဏီကနေပေါ်မှာဒီဂျာကုမ္ပဏီတစ်ခုရောင်းလိုက်တယ်ဂျာကုမ္ပဏီတစ်ခုကနေပေါ်မှာတင်ပို့တင်လိုက်တယ်ဆိုတော့ဒီတောင်းဝင်ကဘယ်လိုရှိမှရှိနေလဲဆိုတော့ဒီအဲ့လိုသမောတင်လိုက်တဲ့ကုမ္ပဏီမှာတာဝန်ရှိတဲ့သူဖြစ်ပါတယ်။ဒါပေမဲ့လေဒီလိုကိစ္စတွေဖြစ်သွားတဲ့အခါမှာမြန်မာဆန်ဆိုပြီးဖြစ်သွားတဲ့အခါမှာမြန်မာနိုင်ငံရဲ့ image ကိုသာထိခိုက်စေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကစီးပွားရေးလုပ်ငန်းတွေကိုလွတ်လပ်လုပ်ကင်ပေးကျွန်တော်ပေးထားပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ကမြန်မာနိုင်ငံရဲ့ဒုံတိတ်ခါမြန်မာနိုင်ငံရဲ့ဒီအနာဂတ်ဒီပို့ကုန်လုပ်ငန်းတွေတိုးတက်ဖို့အတွက်ကတော့စီးပွားရေးနဲ့ကုတန်ရောင်းဝယ်ပြီးဌာနအနေနဲ့ဒါရှေ့လျှောက်ပြီးတော့မှအကြီးကျယ်ဆောင်ရွက်သွားမှာဖြစ်ပါတယ်။